အားလုံးပဲမင်္ဂလာညချမ်းလိုက်ပါ Nice Story Channel မှာပြန်လည်ကြိုဆိုလိုက်ပါရခင်ဗျာကျွန်တော်ဒီနေ့ညမှာတော့စာရေးဆရာဇေနရာမညာရေးသားထားတဲ့အောင်မြတ်တာဇာလန်တွင်းများကိုစုစည်းပြီးတော့အောင်မြတ်တာပေါင်းကျုပ်အပိုင်းတစ်အနေနဲ့ပြောပြတင်ဆက်ပေးလိုက်ပါရခင်ဗျာအားလုံးပဲနားဆင်ခံစားပေးကြပါဦးခင်ဗျာသူရိနေမင်းကြီးကရှေးဘက်တောင်တန်းနဲ့ဂျားတဲ့ကနေပစုံစီအောင်လင်းအောင်ကြီးတွေကိုလောကတခွင်ပြောင်းချာလူဆဲဆဲအချင်းဂျင်းကတာကားတို့ရဲ့တာယာနာပြောက်ပွဲအတန်လေးတွေနဲ့တူတာယာကောင်းရွာလေးကတောက်ဝင်လှုပ်ရှားလာလိမ့်ပြီမနက်အာယောတက်ချိန်လေတဲ့ကိုင်းနဲ့ဆင်းကြသည့်တောင်းသူလယ်သမားတွေရဲ့စကားသံဟဲ့ညိုနဲ့ဖေးသားကြီးမြင်မြန်သွားပါဟဆိုတဲ့လှဲသမားတွေရဲ့အတန်တောင်းတွေပလုံးတွေထိပ်ပြီးထွက်ပေါ်လာတဲ့ဒကွန်ကွန်အတန်လေးကြောင့်လဲတာယာကောင်းရွာလေးကပို့ပြီးအတောက်ဝင်လာခဲ့တယ်ဆိုလဲမမှားပါဘူးအလားတူရွာထိပ်ကတိုင်းရင်လေးမှလည်းရင်းနှစီမြေအိမ်မှိန်မိန်လေးထွက်ပေါ်လာလိမ့်ပြီ။ညမကြမီတိုင်းရင်လေးရဲ့ဘေးဘက်ခံလက်တွေကားထားတဲ့အကြော်တဲလေးမိခိုးအူလေးတွေတလွန်းလွန်းတက်လာတာကိုမင်းရတော့မှဖြစ်ပါတယ်။အဲ့ဒီအကြော်တဲလေးကတော့မိုင်းရင်လာရဲ့ကိုပိုင်ဝန်းကိုရှာဖွေပေးနေတဲ့ကုမ္ပဏီကြီးတစ်ခုပေါ့ဗျာ။ตาကြီး ตาဒူးလေးအောင်မြတ်တာထားတော့လေမိုးတောင့်နေပြီ။အမေအကြော်ကြော်ဖို့မင်းဝဲထားပြီးပြီလူလေထားတော့အီးရဲဆိုတဲ့အတန်နဲ့အတူလက်နှစ်ဖက်ကိုစမ်းတမ်းပြီးအကြော်ဖြေလိုက်ပါတယ်ပြီးတော့အိမ်နောက်ဘွေးကရေအိုးတဲကရေကိုအုံမုတ်ခွနဲ့ခတ်ပြီးအမေအစင်းနေထားတဲ့မီးသွေးခဲနဲ့သွားတားရေပလုံချင်းပြီးအိမ်ပေါ်ပြန်တက်လာတော့ညီမလေးထွန်းငယ်ကအိမ်မောကျနေတော့ဒါနဲ့ပဲအိပ်ပျော်နေတဲ့ညီမလေးရဲ့နဖိုးပင်လေးကိုအသားရဖော့ဖော့လေးနမ်းပြီးလိမ့်စတူဝါကိစ္စတွေကိုအမေနဲ့တူဝိုင်းလောက်ဖို့တက်ကြွတဲ့ခြေလမ်းနေနဲ့အကြော်တဲလေးတဲကိုဝင်တော့မိဖို့ပြီးမှအလုံးများနေတဲ့အမေကအပြုံးလေးနဲ့စီးကြိုလိုက်ပါတယ်အဲ့ဒါကတော့အောင်မြတ်သားတို့ရဲ့မိသားစုလေးပါမိုင်းရင်လာမှာကယောက်ျားမရှိတော့ပါငငယ်မလေးထွင်းငယ်ဒါသားရွယ်မှာပဲလဲတဲ့ဆင်းရဲပိုးထီလို့ဆုံးသွားသွားခဲ့ပါတယ်အဲ့ဒီအချိန်ကအောင်မြတ်သားကငါးနဲ့တတပေါ့လူမမယ်ကလေးနှစ်ယောက်နဲ့မိုင်းရင်လာတယောက်ဘဝရဲ့ဒုက္ခတွေကိုခါးစိခံပြီးကျွမ်းမွေးလာတာအခုဆိုအောင်မြတ်တာလေးတောင်73နှစ်ကျော်လို့14နှစ်ထဲဝင်လာပါရောလားတွင်းငယ်လေးကတော့10နှစ်ကျော်လေးပဲရှိသေးတယ်အဲ့ဒါနဲ့ရွာထိပ်ကတဲလေးမှာပဲအကြော်ကြော်ရောင်းရင်းနဲ့သားမေ3ယောက်ဘဝကိုရှုံးမပေးပဲပျော်ပျော်ရွှင်ရွှင်နေလာခဲ့တာအခုဆိုအောင်မြတ်တာလေးတောင်အားကိုးလို့ရနေပြီတားရေဘူးတီလေးလှိထားလိုက်အမေစီအိုတဲထားတယ်စီအိုပူတာနဲ့အစင်းနဲ့ကြော်လို့ရအောင်လေ။အောင်မြတ်တာတယောက်နေ့စဉ်လုံနေကြအလုပ်ဖြစ်လို့ကျွမ်းကျင်စွာပဲဘူးတီတလုံးကိုအလဲကားနေခွက်ပြီးအနေတော်အစိတ်လေးတွေလှီးနေလိုက်ပါတယ်။အမေရပြီ။ဘူးတီကအစင်းသေးဖြစ်ပြီ။စီပူရင်ကြော်လို့ရပြီနော်။အေးအေးသားမင်းညီမလေးကိုလည်းတစ်ချက်သွားကြည့်လိုက်အောင်။ခြေနေမှတ်တွေကိုက်နေအောင်မယ်။ကျန်တာအမေဆက်လုပ်လိုက်မယ်။ထို့သောဆိုတာနဲ့အောင်မြတ်တာတယောက်ဟုတ်ကဲ့အမေဆိုပြီးရိုင်းဒီရိုင်းတိုင်းတဲလေးပေါ်ကိုတက်ပြီးအိပ်ပျော်နေတဲ့တွင်းငယ်လေးဘေးကနေရက်ခတ်ပေးရင်အိမ်မောကျနေတဲ့တွင်းငယ်လေးရဲ့ပါကိုရှုတ်ခနဲတစ်ချက်နမ်းလိုက်ပါတယ်အလုံးနဲ့မနက်နေထန်းတပင်လောက်အလေရောက်တော့အကြော်တွေကုံသွားပြီဖြစ်ပါတယ်အဲ့ဒါနဲ့တင်းစရာရှိတာအမေနဲ့အတူတင်းဆက်ပြီးအိမ်မောတက်လာတော့တွင်းငယ်လေးကနိုးပြီးမျက်နှာတောင်သစ်ပြီးနေပြီဟာအကိုညီမလေးတောင်နိုးနေပြီကိုလာလာအမေအကိုတို့အတွက်အကျော်တွေခြံထားပေးတယ်။ထမင်းညက်ကလေးနဲ့စားရအောင်။ကိုကြီးကြက်တုံကျော်ရှိသေးလား။ညမလေးအထာနဲ့စားခြင်းနဲ့။ဟာဟာရှိပါဗျာရှိပါ။ညမလေးကြိုက်တက်မှန်းသိလို့အမေကခြံထားပေးတယ်ဗျ။ဝေးဒါမှဒုံးမမေးကွ။ထို့သောဆိုပြီးမမေးပေါ်မှာတက်ထိုင်ကစီကျေးတွေပေးနေတဲ့မမေးပါကိုရှုတ်ခနဲ့နားလိုက်ပါတယ်။မမေးကတော့အကဲမလေးပို့ပြီ။ကိုကြီးနဲ့တူသွားစာမမေထမင်းအိုးတက်လိုက်အောင်မယ်ထို့သောဆိုတော့မှမမေပေါမောကဆင်းပြီးအောင်နှမနှစ်ယောက်ထမင်းချမ်းခဲနဲ့အကြော်နယ်ဖက်စားနေရင်အားရပါးရစားနေတဲ့တွင်းငယ်လေးကိုထိုင်ကြည့်ပြီးအောင်မြတ်တာတယောက်ပြုံးလိုက်မိပါတယ်ဒီလိုနဲ့မနက်ကအစောကြီးထတာရတော့ထမင်းစားပြီးတာနဲ့မျိုးလုံးကငိုက်လာပါတယ်အမေတာခဏအိတ်လိုက်အောင်မယ်တွင်းငယ်ကိုအဝေးကြီးသွားမှကစားစီနဲ့နော်သူကလက်ကလည်းတော့ပါပြီနဲ့
အချားကလေးတွေနဲ့ရံဖြစ်နေမှမေဒုက္ခအေးပါတာရဲ့ခဏအိတ်လိုက်အမေထွေးငယ်ကိုကြည်ထားပါမယ်ထို့သောဆုံးမှအင်ရှိကွက်ပစ်လေးမှဘဘိုးဝါချန်ခေါင်းကိုမှီရင်ထမင်းလုံးစီနေတော့ဘလို့အိပ်ပေါ်သွားလဲမသိဘူးအိမ်နားမှာစုံညာစုံညာအတန်ကြမှလန်နိုးလာပါတယ်နိုးလာတော့ရွာထဲကဒေါ်ဘူးမကတူတမီးလက်ကိုဆွဲပြီးအမေနဲ့စကားများနေတာကမကရန်အိမ်ပေါ်ကနေပြင်းစင်ပြီးအမေဘာဖြစ်တာလဲဘာဖြစ်ရမှာလဲနင်းညမပေါ့ငါသမီးကိုဂဲနဲ့ထုလိုက်တယ်လေဓမ္မကြီးခေါင်းကွဲသွားပြီထို့သူပြောတော့ကျွန်တော်လဲကြီးတော်ရဲ့ကျွန်တော်ကပဲညီမလေးကိုသာတောင်းပန်ပါတယ်ညီမလေးကတမင်လောက်တာမဟုတ်တော့ပါဘူးကျွန်တော်မေးကြည့်ပါဦးမယ်ထွင်ငယ်ညီမလေးထွင်ငယ်ဒီကိုလာဆန်းထို့သူဆိုတော့အိမ်ပေါ်မှာကောက်ကောက်လေးနေနေတဲ့ထွင်ငယ်ညနေငယ်လေးနဲ့ဆင်းလာပါတယ်ညီမလေးဘာလို့သူများကိုအဲ့လိုလုပ်ရတာလဲအကိုဘာပြောထားလဲသူများကိုမလုပ်ရဘူးလို့ပြောထားတယ်မဟုတ်လားပြောစမ်းဘာလို့အဲ့လိုလုပ်ထားလဲကိုကြီးကလည်းထွင်းငယ်တမင်လုပ်တာမဟုတ်ပါဘူးစစ်တိုက်တန်းကစားတာအဲ့ဒါဂဲနဲ့ပြစ်မိသွားတာထွင်းငယ်တမင်လုပ်တာမဟုတ်ပါဘူးထွင်းငယ်ကိုမရိုက်ပါနဲ့နော်နှောင်မလုပ်တော့ပါဘူးထို့သောဆိုပြီးငိုပါလေရောအော်တွင်းငယ်လေးရဲ့အကုန်မရိုက်ပါဘူးကြီးတော်လည်းဘာမှစိတ်ထဲမထားနဲ့နော်နောက်တစ်ခါမဖြစ်အောင်ကျွန်တော်ဆုံးမပါမယ်အမေလည်းဆုံးမပေးမယ်ပြောနေတာပဲဒီတစ်ခါခွန့်လို့ပေးပါနော်ကြီးတော်ဘာဒီတစ်ခါလဲခုငါသမီးဖြစ်တာကြတော့ဘယ်သူမှတောင်းဝင်မရှိဘူးပြောလိုက်ရင်ဒီချိုးတွေကြီးပဲအမေရောသားရောဒီလေတန်ပဲဟွန်းငါတော့လုံးဝမကျေနပ်ဘူးဒီနှုတ်မိသားစုငါချောင်းကောင်းကောင်းသိစေရမယ်ဘူးမာတယ်ဟဲ့တမပဲရှိတယ်အာဘာကောင်လဲဆိုတာနင်တို့သိစေရမယ်။ဒါသမီးသွားမယ်။ထို့သောဆိုပြီးဇာဇာဇောဆောင်နဲ့ထွက်သွားတော့အမေကကျွန်တော်ကိုမျက်ရည်ဆက်ဆက်နဲ့ကြည့်ချပါတယ်။အထီးနေကစပြီးကျွန်တော်တို့မိသားစုဘွားစိတ်ဆင်းရဲစရာတွေကြုံရတာပါပဲ။အလို့ဖြစ်ပြီးနောက်တညအမေခွေးတွေဥလာကြည့်လား။ခါတိုင်းမဥပါဘူး။ဒီညမှာဘာလို့ဒီလောက်ဥနေတာလဲမသိဘူး။ခိုးမြကတ်တာလား။မဖြစ်နိုင်ပါဘူး။သားတို့မှာဘာမှမရှိတာတခိုးလာမခိုးတော့ပါဘူးထို့သောပြင်သားမညောင်ပြောနေတော့အော်နားတယ်နားတယ်အာအမေကိုကြီးဖွေထဲကနားတယ်ထို့သောဆိုပြီးထွင်းငယ်လေးထောက်အောင်ပါလေရောဟဲ့သမီးထွင်းငယ်ညီမလေးထွင်းငယ်ဘာဖြစ်တာလဲဘာဖြစ်တာလဲမသိဘူးကိုကြီးနားတယ်ဖွေထဲမှာနားတယ်သမီးလေဒီစလေးတောင်းလိုက်နားသေးလားအရန်နာနေတာလားယင်အဆောင်မြောင်မလို့လားကွယ်စားတဲ့ပြင်တယောက်တစ်ဖောက်ပြောနေယင်မမေကိုကြီးဟိုမအေးရှင်မမိမတရားသဘင်ဖားလာချပြီးရက်နေတယ်သမီးကိုလက်ရခေါ်နေတယ်ကြောက်တယ်သမီးကြောက်တယ်ဟင်ဟာသားမင်းရောဘိုင်းတို့ရေရုံမိလိုက်တယ်အဲ့ဒီအချိန်မမေကတာလူလေးပြားစင်ကပေးရေပလင်သွားယူလာစမ်းမမြန်ပေးပေးမမေကိုပေးထို့သောဆိုပြီးပေးအိမ်နဲ့ထွင်းငယ်ကောင်းကိုဖြန်းပေးလိုက်မှာအငိုတိတ်သွားခဲ့ပါတယ်သမီးလေးမြင်သေးလားကနကမိမကိုမြင်သေးလားမမေကနကမိမမရှိတော့ဘူးဘိုက်ထဲကလည်းမနာတော့ဘူးကောင်းသွားပြီအေးအေးအဲ့ဒါဆိုအိတ်လိုက်နော်ကောင်းသွားပြီမမေသမီးလေးဘာမှမဖြစ်တော့ဘူးမမေဘာလဲตาရဲ့ခဏခါညီမလေးမြင်တာအဲ့ဒါဘာလဲဘာလို့ကျွန်တော်တို့မတွေ့တာလဲဘာမှမဟုတ်ပါဘူးထားလိုက်တော့ตาရဲ့ตาလည်းအိတ်တော့လေမနဲ့အကြောကြောရအောင်မယ်တော်တော်ပြောပြီးမမေကဒစုံတစ်ခုကိုတွင်းနေတယ်လို့ပဲနောက်ရက်တွေလဲထွင်းငယ်လေးကညဘက်ရောက်ထားတဲ့ဘိုင်းနာပြီးခရောင်ကဒန်းနေဩပြီးကျွန်တော်တို့လဲဆရာသမားတွေနဲ့ပြားကြည့်တာပဲဒါပေမဲ့ယောဂါကမတတ်တာဘူးဗျတော်တဲ့ကအဖိုးခင်ပြောတာကတော့ညီမလေးဖြစ်တာသွေးရသားရောမဟုတ်ဘူးတဲ့ပြူစားခံရတာတည်းလေယောမပြောကကုတဲ့ဆရာတွေကလည်းမကုနိုင်တော့ဘူးယောဂကလည်းတနေ့ထက်တနေ့ပုံပုံဆိုးလာတယ်ဘာကြီးကပူလို့ထမင်းလည်းစားမဝင်တော့ဘူးအမေဆိုငိုလိုက်တာဗျာကျွန်တော်ဆိုလဲထွင်းငယ်လေးခံစားနေရတာကိုအကြည့်ပြီးအန်တကြိတ်ကြိတ်ပေါ့ဘသူပေါ်ဝါဆိုတာအထေးကြမသိတော့ဘာမှပြောလို့မရဘူးကျွင်းငယ်လေးကတော့နောက်ဆုံးအထိယောဂနဲ့ပဲဆုံးသွားခဲ့တယ်
ထွေးငယ်လေးအတုပချတဲ့နေ့မှာသုံးတံပေါ်မှာလင်းနာတွေဝဲနေတာအများကြီးပဲဗျ။အမေနဲ့ကျွန်တော်ကတော့ထွေးငယ်လေးအလောင်းကိုဖတ်ပြီးငိုရလုံးလို့အတန်တော်မထွက်နိုင်တော့ဘူး။အဖိုးခင်ကကျွန်တော်ဘကုန်းကိုလာဖတ်ပြီး"တာလူလေးမင်းညမသေးတာသူများပြူစားလို့ကွ"အဖိုးတော့ဒေါ်ပုမကိုသိမ့်မသိမ့်ကဘူး။သူ့သမီးနဲ့ထွေးငယ်ရံဖြစ်ပြီးနောက်ပိုင်းထွေးငယ်ဒီလိုဖြစ်တာအဲ့ဒါမသိငါစရာပဲ။အဖိုးခင်ကအဲ့ဒါလိုပြောတော့ကျွန်တော်ထွေးငယ်လောင်းကိုချစ်ချက်ပေါင်းဆောက်ကင်ပြီ"ညီမလေးထွေးငယ်အကိုညီမလေးကိုရက်ဆော့ဆော့လှုပ်ခဲတဲ့သူတွေကိုလက်စားပြန်ချိမယ်အကိုကတိပေးတယ်။ဒီရွာမှာညီမလေးလို့ဘသူမှမဖြစ်စေရတော့ဘူးအကိုကတိပေးပါလေကွာ။အဲ့ဒီလိုနဲ့ထွေးငယ်ရဲလိုက်တဲ့နေ့မှာပဲရွာကနေအောင်မြတ်တာတယောက်တော်သွားခဲ့ပါတယ်ပဲသွားမယ်ဘာလုပ်မယ်ဆိုတာလဲဘသူမှမသိဘူး။ဘိုင်းရှင်လာတယောက်ကတော့အရှုံးမီးဝိုင်းပေါ့။သမီးလည်းဆုံးသားကလည်းဘယ်ရောက်လို့ဘယ်ပောင်းမှမသိ။အဲ့ဒီလုံနဲ့ရော်ရွက်တွေကျွေးရွက်သစ်တွေဝယ်ပြီးနှစ်တွေတစ်နှစ်ပြီးတစ်နှစ်ကုန်ဆုံးခဲ့ပါတယ်။သုံးနှစ်ခန့်ကြာပြီးနောက်အသက်18နှစ်အရွယ်လူငယ်တယောက်တာယောက်ကုန်းရွာကိုရောက်လာပါတယ်။အင်းကြီးအဖြစ်လည်းကတော့နဲ့ရော်အလုံးကြီးလေးကိုကြားနာစာဝယ်ဆင်ထားပါတယ်။ရွာထဲဝင်လိုက်တာနဲ့ရွာထိုက်ကအကြော်တဲ့ပြက်လေးကရင်းနှစ်ဖွဲ့ရမင်းတွေးလိုက်ရတယ်။ရွာကလူတွေကလည်းလူငယ်လေးကိုထူးဆန်းစွာချစ်နေကြပါတယ်။ဘသူလဲပေါ့။အဲ့ဒီအချိန်မှာပဲ"ဟေးမင်းမင်းအောင်မြတ်တာအောင်မြတ်တာမဟုတ်လား"အဘိုးခင်ရဲ့စကားဆုံးမှာအားလုံးသတိထားမိလာပါတယ်။"အေးဟုတ်တယ်အောင်မြတ်တာကွ။တကယ်ချင်းအောင်မြတ်တာမင်းမင်းရွာပြန်လာတယ်နော်"သောသောဆိုပြီးငါတကယ်ချင်းတွေကနှုတ်ဆက်ကြဝမ်းသာအားရချိုးဆိုကြတာမြင်တော့အဖိုးခင်တယောက်ပြုံးလိုက်မိပါတယ်အဖိုးခင်ကျွန်တော်ရွာပြန်လာပြီအခုကျွန်တော်ကအရင်ကအောင်မြတ်တာမဟုတ်တော့ဘူးလုံခဲ့တဲ့၃နှစ်ကကျုံညမလေးကိုပြူစားခဲ့တဲ့သူတွေကိုလက်စားချေဖို့အတွက်ကြုတ်ပြန်လာတာအမေကောအမေရှိသေးလားမေးမေးလားရှိပါကွာသူကအခုတရားပေါင်ကိုဝင်သွားပြီအခုဆိုဆရာလေးလင်ကစားတာဖြစ်နေပြီကွာအောင်မြတ်တာကအရွယ်နဲ့မလိုက်အောင်တီကြီးလေးနဲ့တဲ့အပြုံးလေးပြုံးလိုက်မိတယ်။အဖိုးခင်တို့ရွာမှာမကောင်းတဲ့အောင်လောင်းနဲ့လူတွေကိုဒုက္ခပေးနေတဲ့သူရှိတယ်။အဲ့ဒါကိုကျွန်တော်ကုညီပေးမလို့လာတာ။အခုအမေကိုဒီကားနေပဲကတော့လိုက်တော့မယ်။အရင်ဆုံးရွာလေကလူမမအင်းကိုသွားမယ်လေ။ဟင်။အိုးဟာအားလုံးအံ့ဩသွားပါတယ်။ရွာသားတွေရဲ့နှုတ်ပြကအာမေရိတန်နေကိုစီထွက်လာခဲ့တယ်။ဘောခင်ကအောင်မြတ်တာလူလေမင်းဘလို့သိတာလဲရွာမှာလူမမရှိတာဘလို့သိတာလဲကွအောင်မြတ်တာကဘာမှမပြောပဲပဇောင်လေးတွန့်ယုံတာတစ်ချက်ပြောလိုက်တယ်ပြီးတော့မှဟုတ်ပါဘူးအဖိုးခင်ကြော်တဲ့မဝင်ခင်ချင်းကုန်သမားတွေပြောတာနဆုံနှပြအကြမ်းမိလို့ပါအေးကွယ်ရွာလေကကိုဖိုးလာလေသိတယ်မဟုတ်လားအောင်မြတ်တာအဲ့ဒါနှာခေါင်းအရိုးပေါ်မှာအနာဖြစ်နေတာဈေးတွေလည်းဆုံးနေပြီရွာကကျမ်းမာရေးမှုနဲ့ကုတော်လဲမရဘူးအနာကပြည်တဆွတ်ဆွတ်ထွက်နေတာသူလဲအဲ့ဒီစိတ်ကြောင့်အိရာတွေလဲနေတယ်လေအနာကတော့ရောင်ပြီးသွေးပြည်တွေထွက်နေတာပဲရင်မောလှပါပြီကွာအဖိုးခင်အိုးဖိုးလာအဲ့လိုဖြစ်တာဘယ်ချိန်တည်းကလဲဘယ်ချိန်တည်းကလဲဆိုတော့လုံငဲတဲ့၅လလောက်ကစားဖြတ်တာဖိုးလာအိမ်မှာကဂျုံလိုက်ဖို့ခွေးတွေမွေးထားတယ်လေတနေ့အဲ့ဒီတဲကဂေါကြားဆိုတဲ့ကောင်ကဒေါ်ပူးမမွေးထားတဲ့ချက်ကိုကိုက်လိုက်တယ်။အဲ့ဒီမှာဒေါ်ပူးမနဲ့ဖိုးလာစကားများကြတယ်လေ။နောက်နေ့ကျတော့ဂေါကြားလည်းဗဇက်တဲကအမြုပ်ထပ်ပြီးသိနေတာ။အဲ့နေတဲကဖိုးလာနှာခေါင်းအပေါ်ဘက်မှာသွေးဆုနာလို့အနာတလုံးပေါက်လာတာကွ။အဲ့ဒီသွေးဆုနာကတဖြည်းဖြည်းကြီးလာပြီးအခုဆိုကုန်းသီးလုံးလောက်ထိဖြစ်နေပြီ။လာလာဖိုးလာအိမ်ရောက်မှလူလေကြည့်လိုက်သူတို့ဆိုပြီးပြေပြေဆိုဆိုနဲ့ရွာထဲလျှောက်လာတော့ဦးဘိုးလာအိမ်မြန်ဆောင်တို့လည်းရောက်ကောဟဲအောင်ရတာမဟုတ်လားကြည်စမ်းမအောင်ထွာလာလိုက်တာအကြီးလေးကိုမမှတ်မိဘူးလားအကြီးလေးဖူးမလေသူတို့ဆိုပြီးဒေါ်ဘူးမကအရင်လာနှုတ်ဆက်ပါတယ်အောင်မြတ်တာလည်းဟုတ်ကဲ့မှတ်မိကြပါဦးအကြီးလေးရဲ့ကျုပ်ဘယ်ပေးပါမလဲသူတို့ဆိုပြီးအတိတ်ပဲပါပါပြောလိုက်တော့ဒေါ်ဘူးမမျက်နှာကွက်ခနဲပြတ်သားတာကိုဘိုးခင်ကဖြတ်ခနဲတွေးလိုက်ပါတယ်။အောင်မဲတာ၊တားလေ၊ကုမရောက်တာဆိုတော့ခုကဘယ်သွားမလို့လဲ
ခနာနေရည်လေးဟင်းလာပိုးပေးမယ်တိုက်တိုက်ဆန်ဆန်ကွဲဒီနေ့အိမ်မှာစက်သားကလာတိုင်းချက်စားတယ်ကွဟုတ်ကဲ့ပါအရည်လေးကျွန်တော်အခုဦးဖိုးလာကိုခနာသွားကြည့်မလို့သူ့နေမကောင်းမှုဆိုလို့လေဩဟုတ်လားအဲ့လိုတွေသွားကြည့်မယ်ဆိုတော့မင်းကဆေးကုတက်လို့လားပေါက်ခရရေရှောက်လို့မနေနဲ့နော်တို့တို့ဆိုပြီးခနဲတလိုလိုရစ်တလိုလိုနဲ့ပြောပြီးအိမ်ထဲဝင်သွားခဲ့ပါတယ်။အောင်မြတ်သားကတော့လှောင်ပြောင်းလေးတစ်ချက်ပြောင်းလိုက်ပြီးဥဖိုးလာနေတဲ့အိမ်ပေါ်ကိုလှန့်တက်မယ်လို့တော့အနောက်ကနေတစုံတရာအောင်လှန့်ဆွဲထားသလိုတုံကနေပြသွားပါတယ်။အဲ့ဒါနဲ့နောက်ပြန်ဆုပ်ပြီးအဖိုးခင်ကျွန်တော်အိမ်ပေါ်မတက်တော့ဘူး။ဥဖိုးလာကိုဒီကွက်ပစ်ကိုပဲတွဲခေါ်လာပေးပါ။အဲ့ဒီယောဂါကိုကျုပ်အခုပဲပြောင်းအောင်ကုပေးပါမယ်။ဟင်ဖြစ်ပါမလားအောင်မြတ်သားရဲ့တကယ်ဆင်းစရာတွေတောင်မှကုမရတာမင်းကဘလို့ခုမှလဲနောက်ပြီးမင်းကငဲသေးတယ်လीအောင်မြတ်သားတစ်ချက်ပြုံးလိုက်ပြီးကဲအဖိုးခင်ဂျွာထဲမှာလိုက်ပြောပေးပါဦးကျုပ်ဥဖိုးလာယောဂါကိုကုမယ်လို့မပြောင်းရင်ဟောဟုံမှာချိန်ထားတဲ့ဒစင်နဲ့ကျုပ်လေပင်ကိုလှီးသွားလိုက်ကဲအဲ့လိုဆိုကောအေးပါကွယ်အေးပါကိုကြည့်ပေါ့ပြောတော့လဲသူ့ကံပေါ့ကွာကဲတာတို့ဥဖိုးလာကိုတွဲခေါ်ခဲ့ကွာတို့တို့ဆိုပြီးပြောတော့ဟုတ်ကဲ့အဖိုးခင်ဒါတို့တယောက်အိမ်မော်ကိုပြည့်တက်သွားခဲ့တယ်အဲ့ဒီချင်းအောင်မြတ်သားကြီးအောင်မြတ်သားဩအကြီးလေးပါလားအေးကွယ်မင်းအတွက်ဟင်းလာဖို့တာဒီမှာကြက်သားကလာကြလေရှက်ချက်ထားတာရောက်တုံးရောက်ခိုက်စားပြန်အောင်စားတော့အင်ကြက်သားလေးချို့တယ်ကွယ်ဟုတ်ကဲ့ကြီးလေးကျေးဇူးပါပေးကျွန်တော်ကိုပေးထို့သောဆိုပြီးဟင်းခွက်ကိုယူလိုက်ပြီးဘေးမှာအသာချထားလိုက်ပါတယ်အဲ့ဒီနောက်ဒါဆိုလဲအကြီးလေးပြန်လာရုံပဲနောက်အိမ်လဲလာအောင်နော်ထို့သောဆိုပြီးလှည့်ထွက်သွားတော့အကြီးလေးဘုမကိုကြည့်ပြီးစိတ်ထဲကနေရေရွမှီးလိုက်ပါတယ်အောင်မြတ်တာအကြောင်းမကြခင်တီးရတော့မှာပါဆိုပြီးတော့ခဏနေတော့ဥဖိုးလာတယောက်ကော့ပစ်ပေါ်တက်လာပါတယ်မြင်ရတဲ့မြင်ကွင်းကအားရစရာမရှိဘူးကြောင်ကိုင်းနေတဲ့နာကမျက်လုံးနှလုံးကိုဖုံးတော့ပါမယ်။အနာဘူးကနေပြည်တွေသွေးတွေတဆိတ်ဆိတ်ယိုကျနေတယ်။အဲ့ဒါနဲ့ဟုတ်ကဲ့ကနကတော်ဘူးမှလာပေးတဲ့ကြက်သားရင်းကိုမတုတ်ကူမှပေးမစားနဲ့နော်။ကြောင်ဝင်ထဲထည့်ပြီးတောက်ခတ်ထားပေးပါ။ဘိုးခင်ကိုယ်တိုင်လုပ်ပါ။ထို့သောဆိုပြီးပြောတော့ဟေးဘာဖြစ်လို့လဲအောင်မြတ်သားရ။အဲ့ဒါကနောက်တော့သိရမှာပါ။ခုတော့အဲ့လိုလှူထားပေးပါ။ထို့သောပြောရင်ဥဖိုးလာအရှိမဝင်ထိုင်လိုက်ပါတယ်ရွာသားတွေကလည်းအသက်18နှစ်လောက်ပဲရှိတဲ့ကလေးသက်သာလေးကယောဂကုမယ်ဆိုတော့တူရလုံးနီးပါးလာထွက်ကြည့်တာဥဖိုးလာရဲ့အိမ်ဝိုင်းထဲမှာလူတွေပြည့်သွားပါတယ်အဲ့ဒါနဲ့အကျုပ်လည်းဖျားရှိကိုအထက်ဆရာကြီးဥဩဘသာဥွေပုံလာရကန်းစင်တော်ဆရာတော်ကြီးစတဲ့အထက်ဆရာတွေထံခွင့်ပြန်ပြီးယောဂကုဖို့ခွင့်တောင်းလိုက်ပါတယ်ပြီးတော့မေတ္တာဖို့အမြတ်တမ်းဝေပြီးဥဖိုးလာအရှိမထိုင်လိုက်ပါတယ်ပြီးတာနဲ့ဥဖိုးလာဖြစ်နေတာတာမန်အနာမဟုတ်ဘူးအဲ့ဒါသူများပြူစားထတာအခုကြောက်ကူးတော့မယ်ဆိုပြီးကဲငါအမိတ်ဆရာတော်ကြီးတွေရဲ့ခွင့်ပြုချက်အမိတ်ဘိုးတော်တကြားမင်းရဲ့အမိတ်တော်သူတပားယောဂဝေဒနာခံစားရအောင်လုပ်သူကိုချက်ချင်းငါရှိရောက်လာစမ်းထို့သောဆိုပြီးကော့ပစ်ကိုလက်နဲ့ရိုက်တာမကြပါဘူးဥဖိုးလာတယောက်တဝဝတဟာထားရပါလေရောကျုပ်သိလိုက်ပြီးတူစားတဲ့သူအမိတ်ကိုမလုံဆန်နိုင်လို့ကျုပ်ရှစ်ကိုရှောင်းလာပြီဟာဟာဟာအောင်မဲအောင်မဲကျုပ်ရှစ်ရောက်နေတာတရှင်မင်းသားလေးပါလားငငယ်ချောချောလေးပါလားထို့သောဆိုပြီးရစ်တသက်စာပြောပါလေရောအဲ့ဒီမှာထူးဆန်းတာကယောက်ျားရင်းမကြီးပြောနေတာကမိမအတန်ဖြစ်နေတယ်ဒီရလုံးလဲအံဩလုံးလို့အကြတာမင်းမချလောက်အောင်တိတ်ဆိတ်နေပါတယ်ခွေးတွေကအစာအမိလက်ကုတ်ပြီးငြိမ်နေကြတယ်ကျုပ်တစ်ချက်ပြုံးလိုက်ပြီးဓာတ်ရှင်မင်းသားလည်းမဟုတ်ပါဘူးသူတစ်ပါးပြူစားလို့ဝေဒနာခံစားနေရတဲ့သူတွေကိုကုသပေးဖို့အတွက်ရောက်လာတာပါကျုပ်စကားသိပ်မများမပြောဘူးကဲအခုရောက်လာတာဘာတူလဲထို့သောဆိုပြီးမေးတော့ကျုပ်လားနတ်သမီးလေဟုတ်လားနတ်သမီးလားကျုပ်အကောင့်မင်းနေတာအကောင့်မဖြစ်ဘူးကဲနောက်ဆုံးတစ်ခေါက်မိမယ်ခမရဘာတူလဲကျုပ်လားသတိပါလို့စုံနေတယ်
အောင်မြတ်သာတိလိုက်ပြီဘယ်ပြောင်းလဲတစ်ချက်ပြောင်းပြီကျောက်အဆုံမဆုံနဲ့နော်လောကပါလာကိုစောင့်ကြနေတဲ့နာမည်ကြီးလေးပါးကိုတိုင်ခဲ့ပါတယ်ယခုဝင်ရောက်လာသူရဲ့လက်ကိုနောက်ပြန်ချိုတုတ်ထားပေးပါနောက်ပြန်ချိုတုတ်ထားပေးပါထို့သောဆိုတော့ဥပိုလာတစ်ဖက်လဲဝင်ပိုးနေတဲ့သူရဲ့လက်ကနောက်ဘက်ကိုအလိုလိုရောက်သွားတာထူးဆန်းစွာမြင်လိုက်ရပါတယ်ပြီးတော့အောင်မြတ်သာလဲမျက်စိမိတ်တမလူကြီးထိုင်ပြီးပေါမောလဝါတင်ထားတာအဲ့ဒီချိန်ဘုတ်ဆိုပြီးကော့ပီဘေးကသပင်ပေါ်ကနေချိန်တို့တစ်ချောင်းသူ့အလိုလိုအောင်မြတ်သာရဲ့လက်ပေါ်ကျလာပါတယ်ထို့အခါအောင်ဩစွာအော်တဲ့အတန်နေအာမေရိတန်နေတူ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 ထွက်လာပါတယ်အောင်မြတ်သာလဲဓမ္မတွေ့လားထက်စီယာတွေကမင်းကိုစုံမဖို့စိတ်ချိန်လုံးပို့လိုက်ပြီကဲအရင်ဆုံးမိကြည့်ဆိုပြီးလေတဲကိုတရှက်ရှက်နဲ့ရိုက်လေဥပိုလာတရားငဲတန်ပေါင်းအော်လေးပဲဒါပေမဲ့ထားပြေးလို့မရဘူးလက်ကလည်းနောက်ပြန်ကျိုးချီထားသလိုနဲ့ကော့ပစ်ပေါ်မှာလိမ့်နေအောင်အော်နေတာကဲဖြစ်စမ်းမင်းပါလို့ခုလိုလှုပ်ထားလဲထို့သောဆိုပြီးမေတော့မဖြေရှင်သေးဘူးအင်တင်တင်လှုပ်နေပါတယ်နောက်ချိန်လုံးနဲ့ရွေတော့မှာအမလေးမရိုက်ပါလေတော့ပြောပါတော့မယ်ငါမွေးရင်ငါသားလောက်ပဲရှိတဲ့ကောင်လေးကိုငါမနိုင်ဘူးအမလေးချားလို့မှကောင်းသေးရဲ့လားမင်းကဘာလို့ဒီလောက်ဆွမ်းနေတာလဲငါပြောမယ်ငါပြောပြမယ်ထိမင်းထမရိုက်ပါတဲ့တော့ထို့သောဆိုပြီးအတန်တကြီးနဲ့ထားပြောပါလေရောအတော့အောင်မြတ်တာကပြောဘာလို့အခုလိုလှုပ်ထားလဲငါကိုမချင်မငံပြောလို့ငါမချင်တဲ့လိုလှုပ်တာခမရဘသူဆိုတာကြုတ်သိတယ်ဒါပေမဲ့ကြုတ်လူကြားတဲ့မမေးတော့ဘူးနောက်တစ်ခုမေးစရာရှိတယ်လုံငယ်တဲ့၃နှစ်လောက်ကကျုံညမလေးကိုလှုပ်ထားလဲခမရပဲမဟုတ်လားဖြည့်စမ်းဟုတ်ပါတယ်ငါ့ကိုခွလို့ပါထမရိုက်ပါလေတော့ကျိုးလဲဖြည့်ပေးပါတော့အရန်နာလာပြီအောင်မြတ်တာသွေးတွေစုပွက်လာခဲ့တယ်ညမလေးပြစ်သူထွင်းငယ်ရဲ့ဝေဒနာခံစားနေရတဲ့မျက်နှာကမျက်လုံးထဲဝင်လာပါတယ်ကျိုင်းမလို့လက်ကိုရွေလိုက်တဲ့အခါဆရာသခင်မှားထားတဲ့စကားကနားထဲကိုရောက်လာခဲ့တယ်။လို့လေအောင်မြတ်တာတဖက်သားကအမားကိုသိလို့အမှန်ပြင်မဲ့ဆိုရင်ကြံ့ကြံ့တတမဆက်ဆံရဘူး။တဏှာငဲကြစွာဆက်ဆံပါလို့လေ။ဆိုတဲ့သတိပေးစကားတန်အကြောင်းရောက်လာတယ်။အတော့မှလက်ထဲကကျိန်တို့ကိုချပြီးပညာတွေကိုဖျားမှလှုပ်ဖို့မေတ္တာရက်ခံတယ်။အခုပညာတိုက်ကလည်းအရန်ကြီးအစင်မမြင်သေးတော့သူ့ရဲ့ပညာတွေကိုဖျားမအကုန်လှူခဲ့ပါတယ်။ကျုပ်လည်းတစ္ဆာရိုက်တိုက်ပြီးလှူထားတဲ့ယောဂကိုပြန်ယူခိုင်းလိုက်တယ်။ခဏနေတော့ဥဖိုးလာသတိပြန်ရလာပါတယ်။ဥဖိုးလာမျက်နှာကအနာဘူးကပြည်တွေရမ်းထွက်လာပြီးအထဲကနေတစုံတစ်ခုထွက်လာခဲ့ပါတယ်။အမအဖိုးခင်ကအောင်မြတ်တာတွားကြည့်စမ်းဖိုးလာနှာခေါင်းအနာကဘာထွက်လာလဲကြည့်စမ်းထို့သောဆိုပြီးလာပြတော့ဟာသွေးတွေပြည်တွေပြနေတဲ့ချက်တောင်ပံရိုးကြီးလက်တစ်ဆက်လောက်ရှိတယ်အားလုံးလဲကြောင်းလန့်အောင်စွာမင်းတက်နေကြပါတယ်အတားနဲ့ကျုပ်လဲအဖိုးခင်ကိုအသာလေးခေါ်ပြီးဖိုးခင်ကြောင်ဝင်ထဲကဟိမကန်သွားကြည့်လိုက်အားထုတ်ကြလဲကျွန်တော်ကိုပြန်ပြောတော့ဘသူကမှမပြောနဲ့ထို့သောဆိုပြီးပြောတော့အဖိုးခင်လဲခတ်တတုတ်ထွက်သွားလိုက်ပါတယ်ခဏနေတော့ဖိုးခင်ကလူလေထူးဆန်းနေချက်သားရင်ဘက်ကနေမှဝချမ်းများတွေရောက်နေတယ်အဲ့ဒါအဖို့သွန်ပေးလိုက်ပြီထို့သောဆိုတော့အောင်မြတ်တာကခုလောက်ဆိုအဖို့ခင်တိလောက်ပြီပေါ့ဒါပေမဲ့ဘသူကမှမပြောပါနဲ့သူ့လည်းအမားကိုတိလို့ပြင်ပြီးပြီပဲထားလိုက်ပါတော့အဖို့အင်းပါလူလေးရဲ့မင်းကဘာလို့ဒီလောက်တော့စွန့်နေရတာလဲမင်းရွာကထွက်သွားပြီဘယ်တွေရောက်ခဲ့တာလဲဖိုးကိုပြောပြစမ်းပါထို့သောဆိုပြီးမေတော့ဒီလိုပါအဖိုးဆိုပြီးကျုပ်လည်းဖြစ်ချောင်းကုန်စင်ကိုပြောပြလိုက်တော့တယ်အဖိုးခင်ကအောင်မြတ်တာရဲ့ဘဝစာကြောင်းကိုမေတော့အောင်မြတ်တာကဖိုးခင်မှတ်မိသေးလားထွေးငယ်လေးအတုဝချတဲ့နေ့ကအဖိုးခင်ကျွန်တော်ကိုပြောခဲ့တာလေအေးဘာများပြောခဲ့လို့လဲညစ်တေကကြတော့မမှတ်မိတော့ဘူးစိုးစားမအောင်ဖိုးခင်ဘာများပြောခဲ့တာလဲအဖိုးခင်ကထွန်းငယ်ဆုံးတာတာမန်ယောဂမဟုတ်ဘူးလို့ပြောခဲ့တယ်လေ။သူများပြူစားတာလို့ပြောခဲ့တာ။အဲ့ဒီလိုပြောတော့ကျွန်တော်လည်းအဲ့လိုပြူစားခံရတဲ့သူတွေကိုကျွန်တော်ညီမလေးလို့အခံစားစီရဖို့ဆိုတဲ့စိတ်ဖြစ်လာတယ်။အ
အဲ့ဒီစကြောင်ကျွန်တော်ရက်လက်တဲ့နေမှာပဲအိမ်ကထွက်ခဲ့တာမမေစိတ်ပူမယ်ဆိုတာလည်းသိပါတယ်ဒါပေမဲ့ကျွန်တော်ဖြစ်အောင်လုပ်မယ်ဆိုတဲ့စိတ်နဲ့အရေးဆုံးမီထွက်တာထွက်လာတာဘယ်ကိုသွားလို့ဘသူစီကဘာပညာတန်ရာမှမသိခဲ့ဘူးလက်ထဲမှာလည်းကျွန်တော်ဆူထားတဲ့ပတ်စံအနှဲငယ်ပဲရှိတော့ဘဲမှာလည်းမသွားတတ်မလာတတ်နဲ့တွေ့ရကတားစီပြီးထွက်လာတာမျိုးတစ်မျိုးကိုရောက်တော့ကားကဆက်မထွက်တော့ဘူးအဲ့ဒါနဲ့ကျွန်တော်လည်းခြေဦးတရာရှောက်သွားနေရင်ပြင်မမီအိတ်ချင်တာနဲ့မျိုးဝင်ဖျားရဲ့ဆရာလေးမှအိပ်ပျော်သွားတယ်ဘလောက်ကြကြအိပ်ပျော်သွားလဲမသိဘူးနိုးလာတော့ကျွန်တော်ဘေးမှာအဖိုးကြီးတယောက်လာအိတ်နေတာရင်ဘက်မှာလည်းအင်းကွက်ကြီးတည်းအဖွေးသားနဲ့ကွန်းစားထားတဲ့ဗစက်ကလည်းနေရဲနေတာဝတ်ထားတဲ့အဝတ်စားတွေကစုပ်ပြဲပြီးလက်နီးစုပ်သားပဲအယောင်သွင်းရှိတာကျွန်တော်ကလည်းလူဆိုးလားလူကုန်းလားမခွဲခြားတတ်တော့ဘူးသူ့ကိုမြင်တော့ကုန်းနဲ့ဘွားတို့တယောက်လိုအားကိုးလိုတဲ့စိတ်တွေဖြစ်လာတယ်ဘိုးခင်ကတော့ကျွန်တော်ပြောသမျှကိုခေါင်းလေးတဆတ်ဆတ်နဲ့နားထောင်နေပါတယ်အဲ့ဒီအချိန်ဘိုးခင်ညို့ဘိုးခင်ဟေးသားတို့ဘာဖြစ်တာလဲမော်ဒကွန်အလန်တကြားနဲ့ဟိုဟိုဟိုတော့တော့တော့အာဒီကောင်ကွာဖြည်းဖြည်းပြောစမ်းပါဘာသူဘာဖြစ်လို့လဲ။ဟိုဒေါ်ပူမဒေါ်ပူမကိုမအရှိုးရတွေအများကြီးပဲ။အဲ့ဒါသူဆေးလေးနေတော့ကျွန်တော်တွေ့လာတာ။အေးဟုတ်လား။နေစမ်းမအောင်မင်းကဘလို့တွေ့တာလဲ။ဟိုလေဟိုသူတမီးကိုတွားခိုးကြည့်တာ။အဲ့ဒါနဲ့တွေ့လာတာ။ဖြစ်ရမယ်ဒီကောင်ကတော့ထားလိုက်သူ့ဘာသာတစ်ခုဖြစ်လို့ဆေးလူတာနေမှာပေါ့။အဟုတ်တာလေရွာတဲ့ရှောက်ပြောင်းနေနေဦးသွားသွားတော့တော်တော်ပြောပြီးအဖိုးခင်ကအောင်မြတ်တာကိုခေါင်းလေးဆက်ပြလိုက်တယ်အောင်မြတ်တာကပြောင်းရုံလေးပြောင်းလိုက်ပြီးဖိုးခင်စကားကပြတ်သွားတာပြန်ဆက်ရအောင်အေးဆက်ပြောကွာငါလည်းစိတ်ဝင်စားတော့ဟိုကောင်လာရှုပ်လို့ကျွန်တော်လည်းသူ့နိုးလာတာကိုထိုင်ဆောင်နေလိုက်တယ်ခဏနေတော့သူ့နိုးလာတယ်လေပြီးတော့ကျွန်တော်ကိုစကားမပြောပဲတို့ထဲကငါပြောသေးတလုံးထုတ်ပေးတယ်ဒူးလေးစားလိုက်မင်းကြည့်ရတာဗိုက်စာနေတဲ့ပုံပဲစားပြီးရင်ဟိုမှာရေ ਉਹ တဲကရေတောက်လိုက်ဆိုပြီးပြောတော့ကျွန်တော်လည်းစားရည်နာနဲ့မပြောသေးတလုံးစားပြီးရေတောက်လိုက်တော့နန်းနဲ့နေသားထိုင်းသာရှိသွားတယ်အဲ့ဒါနဲ့အဲ့ဒီလူကြီးကမင်းကြည့်ရတာဒီမျိုးကဟုတ်ပုံမပေါ်ဘူးမင်းဘယ်ကလာတာလဲဘာလို့ပို့လဲမေးတော့ကျွန်တော်လည်းဖြစ်ချောင်းကိုစင်ပြောပြပြီးကျွန်တော်အဲ့လိုပညာတွေတက်ချင်တယ်ဆိုတဲ့အကြောင်းလေးပြောပြလိုက်တယ်အဲ့လိုပြောတော့အဲ့လူကြီးကတဟားနဲ့ဒါဆိုငါ့အိမ်မကမှားနေပြီပေါ့ဗျာဘလို့အေးဟုတ်တယ်ကောင်းလေးတယောက်ဒီဖျားပေါ်လာလိုက်မယ်တဲ့အဲ့ဒါသွားခေါ်လိုက်ဆိုပြီးမှလို့ငါရောက်လာတာအခုတော့တကယ်ဖြစ်နေပြီပေါ့ဗျာဒါဆိုဦးလေးကကျွန်တော်လာမှကြိုသိနေတာပေါ့เออสู้บ่าတော့กว่าดาเนี่ยแม้แหน่แม้บลุขอเลยออมเม็ดตาบาอูลิแหน่แม่ก็เอง้าแหน่แม่ก็อูไต่ขะเดหมัดทาเมี้ยเยยวยจักก็ลูฤโกกะเต็มบ่สู่รออธิปัญญาฤตื่นจินล่ะฮ่าตื่นจินดาบ่อูลิอูลิก็ตื่นไปมาล่ะเองาก็รออสาเป้ตื่นไปมาต่อไปจ้ะรอโกบาตาโกเล้จิ้นหามามิ้งก็อกูอเฉกันตื่นไปเมဒီတိုင်းတော့မရဘူးနော်လာခဲ့ဖျားရှင်မထိုင်တစ္ဆာဆိုးရမယ်ဆိုပြီးတော့၅ပါးတီလာကိုအရင်တိုင်ပေးတယ်နောက်တော့အတတ်မတတ်ဖို့ဂရီတောင်းတယ်ပြီးတာနဲ့လွယ်ထက်ကစီစဉ်ဆက်ကို၄000ဆောက်ရသေးသေးလေးထုတ်ပြီးမီးရှို့လိုက်တယ်ကြလာတဲ့ပြာကိုရေနဲ့ဖြော်ပြီးကျွန်တော်ကိုတိုက်တယ်ကျွန်တော်လည်းတောက်ပြီးကောသူကမင်းအခုကစားပြီးငါတို့ဂိုင်းသားဖြစ်သွားပြီမင်းကတည်းကတောက်တဲ့အင်းကအခြေခံဂိုင်းသားတွေအဖြစ်တိမှတ်ပြုတဲ့သဘောပဲစရာဖြင့်ပြောတော့ကျွန်တော်ကဆရာကြီးတို့ဂိုင်းနေမိကဘာလဲလို့မေးလိုက်တယ်မင်းကဂိုင်းသားဖြစ်သွားပြီဆိုတော့ပြောပြရမှာပေါ့ငါတို့ဂိုင်းနေမိကအင်းတော်ကြီးဂိုင်းနေနမီလွဲအနေနဲ့ငါတို့ဂိုင်းကအောင်လန်းဆုံးကဝေဇောကနိဇောကနတ်မောင်လုံးမောင်ပြအတွင်38မင်းအပြင်38မင်းအားလုံးကိုအမိန်ပေးလို့ရတယ်အဲ့လိုအမိန်ပေးနိုင်ဖို့ကလည်းစ조사လေးချင်းရမယ်ထို့သို့ဆိုတော့ကျွန်တော်လည်းဘလို့လေးချင်းရမှာလဲကျွန်တော်လုပ်ပါမယ်အတိလို့ပြောတော့ဆရာကစီစဉ်ဆက်ကူလေးတွေထုတ်ပေးပါတယ်ပြီးတော့ခဲတံလေးတစ်ချောင်းအဲ့ဒီခဲတံနဲ့ဒီစာရွက်ပေါ်မှာအင်းကွက်တွေရေးရမယ်
အဲ့လိုရေးတဲ့အခါမှာလဲစိတ်ကိုဒီထဲမှာပဲနှစ်ထားရမယ်မပြောင်းလဲရဘူးတနေ့ကိုရေးနိုင်တဲ့လောက်ရေးရမယ်အင်းကွက်108ကွက်ရေးနိုင်ပြီဆိုရင်အဲ့ဒီအင်းတွေကိုမီးရှို့ပြီးတောက်ရမယ်မင်းရဲ့ရင်ထဲမှာအင်းစမတွေနဲ့ဇေဒီတဲတဲ့ဆိုတဲ့သဘောထားရမယ်အဆင့်ကတော့ဇေဒီစုတဲပြီးတာနဲ့အဆင့်တက်မယ်မင်းရေးရမယ့်အင်းကိုအခုတော့ငါပြောပြမယ်ပထမဆုံးဖြစ်တဲ့အတွက်၄ကွက်အင်းဆွဲရမယ်ပြီးတော့အဲ့ဒီအကွက်၄ကွက်မှာစမားအခရာတွေရေးရမယ်အားလုံး၄ကွက်အင်းတရား၈ကွက်ဆွဲရမယ်ဘလို့လဲမင်းသဘောပေါက်ပြီမဟုတ်လားဟုတ်ကဲ့ကျွန်တော်သဘောပေါက်ပါပြီအခုလောလောဆယ်မင်းဒီစီရက်မှာငါနဲ့အတူတူနေရမယ်ဒါကအထက်ဆရာကြီးတွေရဲ့လမ်းညွှန်ချက်ပဲကဲကုကစားပြီးဆွဲတော့ကျွန်တော်လည်းမဆွဲတဲ့ဆွဲတဲ့နဲ့စဆွဲတော့စပိုင်းမှာအထိုက်မကျဘူးလေးကွက်အင်း၅ကွက်၆ကွက်လောက်ဆွဲပြီးတော့နည်းနည်းအဆင်ပြေလာတယ်။စီစဉ်ဆက်ကူကအကြီးကြီး။တကွက်ဆွဲတိုင်းပါဇက်ကလည်းဆွဲတဲ့စမအခရာတွေကိုရွှေ့ရတယ်။ဆရာကတော့စိတ်မပြောင်းလဲအောင်ရွှေ့ခိုင်းနေဆိုပဲ။ကျွန်တော်ဆိုဆွဲနေရင်စိတ်ကမဲစီရောက်လာ၊ယောဂတငယ်ချင်းလေးစီရောက်လာ။စိတ်ကကနာမငြိဘူးဗျ။တခါတလေထွေးငယ်လေးရဲ့မျက်နှာကိုမြင်လာတယ်။တရက်နှစ်ရက်သုံးရက်မြောက်တဲ့နေ့မှာကျွန်တော်စိတ်တွေနည်းနည်းတည်ငြိမ်လာတယ်။လေးရမြောက်တဲ့နေ့မှာကျွန်တော်လေးကွက်အင်းကိုအောင်အောင်မြင်မြင်ဆွဲနိုင်ခဲ့တယ်။ပြီးတော့ဆရာကလေးကွက်အင်းတရား၈ကွက်ကိုမီးရှို့ရေဖျော်ပြီးကျွန်တော်ကိုတိုက်တယ်။ပြီးတော့အင်းရင်ထဲမှာဇေဒီတဆူတီးခဲ့ပြီးသွားပြီ။မင်းအဲ့ဒီလိုဇေဒီတရား၈ဆူတီးရမယ်။တရား၈ဆူတီးပြီးတဲ့နေ့မင်းကိုဘယ်ဆုံးကဝေနတ်စင်းတွေကမှမရှင်ရတော့ဘူး။ဇေဒီတရား၈ဆူတီးဖို့ဆိုတာနေဆုံး9နှစ်လောက်ကြာလိုက်မယ်အဲ့ဒါတခုတည်းနဲ့လည်းမရဘူးကျင့်ကြံအားထုတ်ရမယ်ဇေဒီစုတီးပြီးတိုင်းတက်တက်လို့အတိတ်တန်တပတ်ဝင်ရမယ်တရားထိုင်ရမယ်အဲ့လိုထိုင်တဲ့အခါမှာမင်းကိုနောက်၈ကွက်အင်းတက်ဖို့ဆရာတွေကစမအခရာတွေလာပေးလိုက်မယ်အဲ့လိုလာပေးမှမင်းအတိတ်တန်ကိုဖျက်ရမယ်အပေးမချင်းမင်းဆက်ဝင်ရမယ်မင်းရဲ့စိတ်တည်ငြိမ်မှုတမထအားကောင်းမှုအပေါ်မူတည်တယ်စူးစမ်းရင်စူးစမ်းသလိုမင်းအတွက်ထူးခြားလာမှာပဲအခုမင်းကလေးကွက်အင်းနဲ့ဇေဒီတည်ခဲ့ပြီဆိုတော့အတိတ်ထံမနှက်ဖက်ငါစားပြီးဝင်ရမယ်ထို့သို့ပြောပြီးတေချာရှင်းပြတော့ကျွန်တော်ကဆရာကြီးကရောဇေဒီပဏ္ဏဆိုတည်ပြီးပြီလေအင်းကွက်ကောဗဏ္ဏကွက်ဆွဲနေရပြီလေဆိုပြီးမေးတော့ငါကဇေဒီ69ဆိုတည်ပြီးပြီအစ္စမကွက်62ကွက်ဆွဲနေတယ်ကဲဘာထက်သိကျင်သေးလဲတော်တော်ဆိုပြီးဝန်ကောင်းတန်ကြီးနဲ့ရေလိုက်တာကျွန်တော်တက်သိမ်းမွေးချင်းတွေပါထလာခဲ့ပါတယ်ဒါဆိုဆရာကြီးကသုံးတဲ့ကဝေတွေနိုင်တာပေါ့နော်တော်တော်မေးတော့ဆရာကြီးကကွန်တရာကိုဝဆက်တဲ့ထိုးထည့်ပြီးပလုတ်ပလောင်းအတန်နဲ့နောက်တော့မင်းသိလာမှာပေါ့ကွာအခုတော့ဒိဋ္ဌံဝင်မှုပြင်ဆင်သားဆိုပြီးဇေယဘေးကဖះမှာတရားထိုင်မှုထွက်သွားပါလေရဲ့နောက်နေ့ကစပြီးကျွန်တော်လည်းတရားထိုင်ဒိဋ္ဌံဝင်တာပဲတနေ့ကို3နာရီတခါ၄ချိန်ထိုင်ရပါတယ်အစာပိုင်းတော့မထိုင်နိုင်ဘူး၂ရက်3ရက်လောက်ကြာတော့စိတ်ကအယမ်းတည်ငြိမ်လာတယ်အေးချမ်းလာတယ်မထချင်တော့လောက်အောင်တမာရီအားကောင်းလာတယ်၄ရက်မြောက်နေ့မှာတော့ကျွန်တော်အာယုံထဲမှာပိတ်ဖြူစင်ကြဲနဲ့အဖိုးတယောက်ရောက်လာပြီးလူလေးမင်းအဒိဋ္ဌံပြီးတာနဲ့ဒီရှစ်ကွက်အင်းကိုဆွဲရမယ်ဆိုပြီးကျွန်တော်လက်ထဲကိုစီစဉ်ဆက်ကိုအင်းကွက်လေးလာပေးသွားတယ်ကျွန်တော်လည်းတရားဖြုတ်တော့အဲ့ဒီအကြောင်းဆရာကိုပြောပြမယ်ဆိုပြီးအထားလက်ထဲမှာတခုခုရှိနေသလိုခန်းစားမိတာနဲ့ကြီးလိုက်တာအာယုံထဲမှာလာပေးသွားတဲ့အင်းစမရှစ်ကွက်ကိုအချားနာဆွဲထားတာအဲ့ဒါနဲ့ကျွန်တော်လည်းဝမ်းသာအားရဆရာကိုပြောမလို့တော့ဆရာကလက်ကပြတယ်အောင်မြတ်တာငါသိတယ်မင်းမှာပါရမီရှိတယ်ငါတို့ကဆိုအဲ့လိုရှစ်ကွက်အင်းတက်ဖို့16ရက်တိတိဒိဋ္ဌံဝင်ရတယ်။မင်းက4ရက်ထဲနဲ့အင်းစမချင်းမြင့်ခံရတယ်ဆိုတော့မင်းဆက်ကြိုးစား။အောင်မြင်လာလိုက်မယ်ဆိုပြီးဆရာကချီးကျူးတယ်။နောက်ပိုင်းကျွန်တော်လည်းအချိန်ရရင်ရသလိုအင်းစမကွက်တွေထိုင်ဆွဲနေတော့တာပဲ။တက်စင်းတက်တိုင်းအာယုံတဲကိုတခါစမအင်းကွက်တွေလာလာပေးတယ်။လေးလာမြောက်တဲ့နေ့မှာကျွန်တော်အင်းစမ16ကွက်အထိတိုးလာတယ်။ဇေဒီ5ဆိုတီးပြီးသွားပြီ။ဆရာကတော့ပြောတယ်အင်းစမ62ကွက်ရောက်ပြီဆိုရင်ထပ်မတက်ရတော့ဘူးတဲ့စမစလုံးတွေပဲပြောင်းရရမယ်တဲ့တခါတခါဆိုကျွန်တော်အင်းကွက်တွေရေးနေတဲ့ချိန်အနားမှာ
ဝက်ဖြိုစင်ကြဲတဲ့ပုံကိုယ်တွေဇောကြီးတွေတခါတလေသင်္ကန်းဝတ်တွေနဲ့ဆရာတော်တွေသွားလာနေတာမြင်ရတယ်ကျွန်တော်ရေးတဲ့စမိုင်းအင်းကွက်တွေကလည်းတခါတခါအယောင်ပြုတ်ပြုတ်ပြတ်လေးနန်းတွေထွက်လာတတ်တယ်ကျွန်တော်ကလည်းကျွန်တော်အဆင်ဘလောက်ရောက်နေပြီဆိုတာစမ်းသပ်ကြည့်ရင်တဲ့စိတ်တွေတဖွာဖွာဖြစ်လာတာပေါ့တနေ့တော့ကျွန်တော်အဆင်ကိုကျွန်တော်စမ်းသပ်ခွင့်ရခဲ့တယ်ဆရာကြီးကစီစဉ်ဆက်ကိုဝယ်ခိုင်းလို့ဈေးထဲမှာတောဝယ်ပြီးအပြန်ဈေးထိတ်ကအိမ်မှာလူစုလူယုံဖြစ်နေတော့ဘာပဲလဲဆိုပြီးသွားကြည့်တော့ကောင်မလေးတယောက်မျက်လုံးနဲ့နေပြီးတရေတွေတမျှမျှကြားနေတာဗစက်ကလည်းဝူးဝါးအော်နေတယ်ဝိုင်းဆွဲနေတဲ့လူကြီး၅ယောက်ကကောင်မလေးကိုတဲသေးလေးကိုမထိနိုင်ဘူးမိဘတွေကတော့ဘာလို့ရမှန်းမသိဘူးလေကျွန်တော်ကတော့သိလိုက်ပြီဒါအပမိနေပြီတောင်ယုံတန်ယုံတော့မဟုတ်ဘူးတရေကတော်တော်ရှင်းနေပြီပြောနေရင်ကောင်မလေးကသူ့ကိုအမဲသားသုံးမိတာကိုချချင်းချက်ကျွေးကိုချချင်းချက်မကျွေးရင်ဒီကောင်မလေးအသက်ကိုနှုတ်မယ်ဆိုပြီးပြောတော့ကျွန်တော်လည်းမနေသားတော့ဘူးကျွန်တော်လူကြားနဲ့တို့ပြီးကောင်မလေးရှင်မှာရက်လိုက်တယ်ဟုတ်ကဲ့ပါခင်ဗျာအောင်မြတ်တာပေါင်းကျောအပိုင်းတစ်ကိုတော့ဒီနေရာတွင်ရှင်းနာခွင့်ပြုပါခင်ဗျာနောက်နေ့ဒီမှာကျန်ရှိနေတဲ့အပိုင်းတွေကိုဆက်လက်တင်ဆက်ပေးသွားမှာပဲဖြစ်ပါတယ်ခင်ဗျာအခုလိုအချိန်ပေးပြီးနားဆင်ပေးကြတဲ့တောင်းစီတိုင်းကိုကျေးဇူးထိုးတင်ပါတယ်ခင်ဗျာစာရေးဆရာဇေနရာမညာကိုလည်းကျေးဇူးတင်ပါတယ်တင်ဆက်သူကတော့ကျွန်တော်ကောင်းမြတ်မင်းပဲဖြစ်ပါတယ်